အားလုံးပဲမင်္ဂလာပါအခုကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ်အခုဒီမှာဆိုလို့ရှိရင်ကျွန်တော်ဘာကိုလေ့လာမလဲဆိုတော့ if function ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ကဘာတွေရှိလဲဆိုလို့ set အကောက်ရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့က save table နဲ့ save return table မှာဆိုကျွန်တော်တို့မူရင်းချိန်ရမယ့်ကောင်အကောက် receiver နဲ့ချိန်မယ် discount ပါလို့ရှိရင်တော့ discount allowance နဲ့ချိန်မယ်ပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်ကဒီနေရာမှာကျွန်တော်တို့ကအခု draw down list နဲ့ပေါ့နော် define name ပေးပြီးတော့ရွေးနေတယ်အဲ့တော့ဒီနေရာကိုကျွန်တော်တို့ကအဲ့လိုမရွေးချင်ဘူးပေါ့နော် auto ပေါ်အောင်လုပ်မယ်လုံးမယ်ဆိုတော့ကျွန်တော်အရင်ဆုံး function လေးတစ်ခုကိုလေ့လာမယ် equal if သူ့ရဲ့ syntax ကိုကြည့်အောင်နော် logical tab ပါတယ်ပြီးတော့ value is true ပါတယ် value is false ပါတယ်ပေါ့ value if false ပါတယ် value if true ပါတယ်နော်အဲ့ဒါသူ့ရဲ့ logical tab ပေါ့အဲ့ if function မှာဆိုလို့ရှိရင်ဟုတ်ပြီနော်အဲ့တော့ဟုတ်ပြီကျွန်တော်ဥပမာလေ့လာကြည့်အောင်နော်ခုဒီနေရာကထားပါတော့ EAD က1ဒီကောင်က1နော်အဲ့တော့ဒါလေးကိုကျွန်တော်ကကာလာလေးဖေးလိုက်မယ်နော်ဒီလုံးထဲမှာမြင်သာသွားအောင်လို့ဟုတ်ပြီဒီနာချင်း if logical တဲ့ဒီကောင်ပေါ့နော် EAD ကတဲ့ is equal to E90 နဲ့သာတူလို့ရှိရင် comma value is true အဲ့မှာ value is true ကိုရောက်တယ် comma လေးကုတ်လိုက်တယ်ဘာထွေးချင်တာလဲဆိုတော့ကျွန်တော်ကyes လို့ပေါ်ခြင်းနဲ့အဲ့လိုမှမဟုတ်ဘူး value false ဆိုလို့ရှိရင်တော့ကျွန်တော်က no လို့ပေါ်ခြင်းနဲ့เนาะကျွန်တော်တို့ကစာသားတွေကိုကျွန်တော်တို့က function တွေမှာထည့်တဲ့အခါမှာတပယ်ကုတ်လေးနဲ့ထည့်ပေးရတယ်เนาะအဲ့တော့ gain နဲ့ဆိုတော့တပယ်ကုတ်မလို့ဘူးပေါ့ဒါဆိုရင် तू က E80 နဲ့ E90 ကတူလို့ yes လို့ပေါ်နေတာမတူတော့ဘူးဆိုလို့ရှိရင်ရောသူကဒါဆိုရင် no လို့ပေါ်သွားပြီเนาะဒီကောင်ကဒါ if function ရဲ့အသုံးပြုပုံပေါ့အဲ့တော့ဒီ if ကိုပဲကျွန်တော်က logical test ကဒီမှာတစ်ခုပဲပါတယ်เนาะ logical test တွေကတစ်ခုထပ်ပို့သွားရင်ကျတော့ nested if function လို့လည်းခေါ်တာပေါ့နော် if တွေကိုရှေ့ကနေထပ်ခါအုပ်တယ်အုပ်ပြီးတော့မှသုံးတာပေါ့အဲ့တော့ဒီမှာဆိုလို့ရှိရင်တော့ကျွန်တော်ကဒီတစ်ခုကိုပဲသုံးလိုက်လို့ရှိရင်ရတယ်ဒါ if function ရဲ့ဒါအကျန်းအလုပ်လုပ်ပုံပေါ့နော်အဲ့တော့ကျွန်တော်တို့က function တစ်ခုကိုလေ့လာတဲ့အခါမှာသူ့ရဲ့ syntax တွေကိုနားလည်အောင်လုပ်တယ်ကျွန်တော်တို့ဘယ်တော့မှမမေ့တော့ဘူးပေါ့နော်ဒီ function ကဘယ်လိုအလုပ်လုပ်တယ်ဆိုတာကိုပို့ပြီးတော့နားလည်လွယ်တယ်ပေါ့အဲ့တော့ဒီ if function လေးကိုကျွန်တော်တို့ကရေးမယ်ပေါ့နော်ဒီမှာစာသားမဟုတ်ဘူးကိန်းကနန်းတွေပေါ်ခြင်းလဲရတယ်နော်အဲဒီမှာ E80 နဲ့ E90 ကညီလို့ရှိရင်1လို့ပေါ်မယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့က0လို့ပေါ်ပါပေါ့နော်ကိန်းကနန်းတွေဆိုလို့ရှိရင် function တွေမှာတပယ်ကုတ်စရာမလိုဘူးစာသားတွေနဲ့ပေါ်ခြင်းတော့တပယ်ကုတ်ပေးရမယ်နော်အဲ့ဒါလေးကိုသတိထားမယ်okay နော်1လို့ပေါ်တယ်အဲ့လိုမှမဟုတ်ဒီနေရာမှာ A ဆိုလို့ရှိရင်ရော0လို့ပေါ်မယ်နော်ဒါ if function ရဲ့အလုပ်လုပ်ပုံအဲ့တော့ဟုတ်ပြီကျွန်တော်ကဒါလေးကို home လေးကနေဒီဘက်ကနော် clear all လုပ်လိုက်မယ်လုပ်ပြီးတော့မှဒီ set အကောက်ဆိုတဲ့နေရာမှာကျွန်တော်အဲ့ function လေးကိုအစားထိုးမယ်အဲ့တော့ဒီနေရာမှာကျွန်တော်တို့က draw down list နဲ့တုံးထားတယ်အဲ့တော့အဲ့ draw down list ကိုကျွန်တော်ဖယ်လိုက်မယ်နော်အဲ့တော့ data တွေကိုသွားမယ်ပြီးတော့မှ data validation နော်ဒီအောက်ဆုံးမှာ clear all ဆိုတာလေးရှိတယ်အဲ့တော့ okay လေးနှိပ်လိုက်ဒါဆိုရင် data validation မရှိတော့ဘူးပေါ့အဲ့တော့ဒီနေရာမှာကျွန်တော်ကဘယ်လိုရေးမလဲနော်တစ်ချက်လေးလာကြည့်အောင်အဲ့တော့ဒီနေရာမှာကျွန်တော်က equal if နော် logical test တဲ့အဲ့တော့ဒီနေရာပေါ့နော်ဒီနေရာပါ f5 နော်ဒီနေရာမှာရှိတာ column က f5 အဲ့တော့ f5 ကိုရေးလို့လည်းရတယ်သူကနော်သူရဲ့ဒီ product ဆိုတဲ့ထားပါတာ column name ပေါ့နော်အဲ့ကောင်ကဒါတဲ့ဘာလဲဆိုတော့ equal ဒါညီမယ်ပေါ့နော်မညီလို့ရှိရင်တော့ကျွန်တော်တို့က greater than less than သူက not equal လို့ assign လုပ်တယ်ပေါ့နော်အဲ့တော့ညီမယ်ဆိုတော့ equal ဘာနဲ့ညီချင်တာလဲဆိုတော့ကျွန်တော်တို့ကတပယ်ကုတ်ထဲမှာထည့်ရမယ်စာသားပေါ့နော်discount discount နဲ့သာညီလို့ရှိရင်နဲ့ကော်မှာပေါ်ခြင်းတဲ့ value true ကဘာပေါ်မလဲဆိုရင်discount discount allowed discount allowance လို့ပေါ်မယ်ဒါက value true အဲ့လိုမှမဟုတ်ဘူးကော်မှာ value false ဆိုလို့ရှိရင်เนาะ account account receiver အကောက် receiver နဲ့ပေါ်မယ်ဆိုပြီးတော့ကျွန်တော်တို့ green လေးပိတ်လိုက် okay နောက်ဒီမှာ discount ဆိုတာနဲ့ discount allowance ထွက်သွားတယ်เนาะဒီမှာ function မှာ ICEIVA เนาะဒီမှာစလုံးပေါင်းမှာနေတယ် BLE okay เนาะဒီလိုပုံစံရမယ်အဲ့တော့ဒီကောင်ကကျွန်တော်တို့က discount ထွက်သွားပြီဆိုတာနဲ့ရှေ့ရကောင်ကဘာထွက်သွားမှာလဲဆိုတော့ discount allowance ဆိုတာထွက်သွားမယ်အဲ့တော့ဒီကောင်က discount နဲ့မညီဘူးပေါ့เนาะမညီဘူးဆိုတာနဲ့တခါတည်း account receiver လို့ကောင်းသွားမယ်เนาะအဲ့လိုပုံစံလေးကျွန်တော်တို့အစားသွင်းမယ်ပေါ့ဒီနေရာမှာအဲ့ဒါ save table ဆိုလို့ရှိရင်အဲ့တိုင်းသွားရမယ်အဲ့တော့ save return table ဆိုလည်းအတူတူပဲเนาะ save return table ဆိုလည်းအတူတူပဲအဲ့တော့ဒီကောင်လေးကိုကျွန်တော်က data တွေကနေမှာเนาะ data validation
ဒီအောက်က clear all ဆိုတာလေးလုပ်လိုက်မယ်လုပ်ပြီးမှခုနလိုပဲအဲ့တော့ဒီကောင်ကတူတော့ကြတော့ကျွန်တော် function ကိုဘက်ကနေ copy ကူးလိုက်နော်အဲ့တော့ဒီမှာဆိုရင် formula ဘာမှမပေါ်တဲ့အတွက်ကျွန်တော်ကအတူတွေကနေ sorry နော် formula bar ခောက်တာအတူတွေကနေ formula bar လေးကိုထည့်လိုက်မယ်အဲ့တော့ဒါလေးကိုကျွန်တော် copy ကူးလိုက်နော် control C အဲ့တော့ဒီနေရာမှာကျွန်တော်က control V okay ဒီနေရာမှာတစ်ခုထည့်ကြအောင် okay နော်အဲ့အလုံးလုံးတယ်နော်ဟုတ်ပြီဒါဆိုရင်ရပြီအဲ့တော့ကျွန်တော်တို့ကနော် purchase table ကြတော့နည်းနည်းပုံစံလေးကနည်းနည်းလေးကွဲသွားနော်ကွဲရတော့မဟုတ်ပါဘူးနာမည်လေးတွေပဲနော်အကောက်လေးတွေပဲချိန်သွားတာပေါ့အဲ့တော့ဒီကောင်တွေကိုလည်းအဲ့လိုပဲ data တွေကနေနော်ကျွန်တော်ကဘာလုပ်မလဲဆိုလို့ရှိရင် data validation တွေကမှ clear အောင်လုပ်လိုက်မယ်လုပ်ပြီးခုနကတော့ copy ကူးတဲ့ဟာလေးကိုဒီနားမှာချလိုက်မယ်နော်ပြီးတော့ enter လေးခေါက်လိုက်မယ်ပြီးတော့မှဒီအောက်ကနေ auto fill လေးနဲ့ဆွဲချလိုက်နော်ရပြီအဲ့တော့ तू ကတော့ဘာပေါ်ချင်တာလဲဆိုလို့ရှိရင်ကျွန်တော်တို့က discount allow မဟုတ်တော့ဘူး discount receipt ထွက်မယ်ပါချေရဆိုရင်เนาะကျွန်တော်တို့ကရတာဟုတ် RECEIVED discount receipt အဲ့တော့ account receipt ပဲမဟုတ်တော့ဘူးဘာထွက်မလဲ account pay တွေပဲเนาะ PAYABLE account pay တွေပဲဆိုတာထွက်မယ် okay ရပြီဒီ formula ပါလေဒီ formula လေးတို့ကျွန်တော် copy ကူးလိုက်မယ် control C เนาะကူးပြီးတော့မှ purchase return table ကိုသွားမယ်အဲ့တော့သူ့ရဲ့เนาะ data validation list ကိုဖယ်လိုက်မယ်data validation clear all ဆိုတာလေးလုပ်လိုက်မယ်ဟုတ်ပြီပြီးတော့မှဒီမှာခုန formula လေးကိုချလိုက်မယ်เนาะချပြီးတော့မှကျွန်တော်တို့ဒီက auto fill လေးနဲ့ဆွဲချကြည့်เนาะဒီမှာ change ကြည့်လိုက်okay เนาะလုပ်တယ် discount receipt လို့ပေါ်သွားတယ်เนาะဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ရပြီเนาะအဲ့တော့ကျွန်တော်စင်းသွင်းတဲ့အခါမှာဒီကောင်လေးတွေ auto fill နဲ့စင်းမစင်းလေးကိုနည်းနည်းလေးတော့သတိထားပေးပေါ့เนาะကျွန်တော်တို့ entry လုပ်တဲ့အခါမှာဆိုလို့ရှိရင်ဟုတ်ကဲ့ပါအခုမှဆိုလို့ရှိရင်เนาะကျွန်တော်တို့လိုချင်တဲ့ပုံစံလေးတစ်ခုကိုကျွန်တော်တို့အကောင်းဆုံးဖန်တီးပြီးသွားပြီပေါ့ကျွန်တော်တို့နောက်သင်ခန်းစာမှာပြန်လည်ဆုံတွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်